Happy Birthday ပါဦးမြို့မွေးနေ့မှာအဲစိတ်ချမ်းသာကိုကြမ်းပါပြီးတော့ဖြစ်ချင်တာအများနဲ့ဖြစ်ဖို့အတွက်ကြိုးစားပါအတူတက်နိုင်ပါစေလို့ဟာအများကြီးပါပဲဦးမြို့ကကျွန်တော်တို့နင်းစီအဖွဲ့ပေါ်မှာလည်းအများနဲ့တုံတင်လမ်းပြခဲ့တယ်နောက်ပြီးတော့ကျွန်တော်တို့ကျွန်တော်အပေါ်မှာလည်းဟိုတကယ်အနန္တနန္ဒာ၅ပါးဂိုင်းဝင်လို့ပဲကျွန်တော်အဖေလိုတစ်မျိုးဆရာလိုတစ်မျိုးဟိုစောင့်ရှောက်ခဲ့တယ်ဆိုတော့အကျေးဇူးအများကြီးပါတယ်ဒါလေးကတော့အလိုမနေ့ပိုင်းကတော့မျိုးစကားယုံတင်တဲ့အတွက်ပြိသက်တင်တဲ့မွန်နီကိတ်ခွဲပြတယ်ပေါ့နော်ဒါဦးမျိုးရဲ့ဒီအမှုပညာတိုင်ဝမ်ကမိတ်ဆွေပေါင်းသင်းနေတဲ့ဟိုဟိုကကျင်းပါတဲ့ပွဲလေးတော့ညနေပိုင်းမှာလုပ်ဖြစ်တယ်အဲ့လိုလိမျိုးတော့မရှိပါဘူးဒါပေမဲ့အခုတို့ဟာအခုဒါသတင်းမီဒီယာတွေဘာတွေနေနေကလိုမီဒီယာရှိတာမေးရိုက်ကြရှိတာရပ်ပြီးသွားရင်တော့အဲ့လိုအချိန်တစ်ခုပေါ့အချိန်တစ်ခုရောက်လို့ရှိရင်အဲ့လိုဗီဒီယိုကင်မရာတွေပိတ်အကုန်လုံးပိတ်ပြီးတော့လွတ်လွတ်လပ်ကလေးအဲ့လိုနေခြင်းနဲ့နေခြင်းတဲ့အခါမှာတော့သတင်းမီဒီယာတွေလည်းအဲ့လိုမရိုက်စေခြင်းမှဟိုနေ့ရဆိုလို့ရှိရင်နေပြီးတော့မှကျင်းပတဲ့ဒီအွန်လိုင်းမီဒီယာတွေနဲ့ပတ်သက်ပြီးတော့ကန့်သတ်မဲ့အစည်းအဝေးပေါ့တရားမဝင်စလောင်းတွေဖြုတ်ချဖို့အတွက်ပေါ့နော်အဲ့ဒီစီဝေးရဲ့အစည်းအဝေးမှာကိုအဲ့ဒီအစည်းအဝေးဒီလောက်မြင့်တရက်ခံနေတဲ့ကြားရ live ဖြစ်သေးတယ်။ဆိုတော့အဲ့လိုစီးမရှိကံမရှိဟိုပါလေးတွေဖြစ်လာကြ။ဆိုတော့နောက်ပိုင်းကျတော့ဟိုဓာမီသားစုပုံတံလေးပဲဟိုပါလောက်ကြမှာဆိုတော့ဟိုကင်မရာတွေပြီးတော့မီသားစုနဲ့အတူပါဝင်ပူပေါင်းပြီးပြော်လို့ရတယ်။ဟိုပါလောက်လို့ရတယ်။ဒါပေမဲ့အဲ့ဒီဟာကိုတော့ခုနရိုက်တင်လို့မရအောင်။ဒါ56နဲ့။ဘာလို့အသက်ပြောရလို့ရှက်တယ်ဒီမှာမပါအောင်။ရှင်းသက်ပြီးရောလေမြို့ဒီချက်ဘုကိုစံကောင်းနိုင်ပါလိမ့်မယ်။နည်းလေးလည်းစံပြပါအောင်။ Happy Birthday ပါဦးမြို့ကျေးဇူးတင်ပါတယ်ရှင်။ဦးမြို့ဆိုတာမေးချင်တာကဦးမြို့ကျမရေဘီယူဆိုင်ပါ။ဦးမြို့ဆေးရုံခဏခဏတက်။အရင်လဲဆိုရင်ပါလေ။ဟောအသက်ကြီးဖြစ်တဲ့အတွက်ဒီတက်စီတေးတဲ့နဲ့လူပြိုတကယ်ဟိုအသက်20ကျော်လို့ထင်ရပါဘူး 1 2 3 Happy birthday to you Happy birthday to youโอเคเสร็จแล้วนะเสร็จแล้ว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 เสร็